ဒီကနေ့နေ့လေ17နိုင်ဝင်းကျင်လောက်ကရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းနဲ့ပြည်လမ်းတော်မှာရှိတဲ့အများသောအိမ်တော်မှာဘုံးပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ ဒီလိုဘုံးပေါက်ကွဲမှုကြောင့်မြို့သမီးတူဦးတေဆုံးသွားခဲ့တယ်လို့နောက်ထပ်အမျိုးသမီးတူဦးလည်းဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဘုံးပေါက်ကွဲပြီးတိတ်မကြခင်မှာပဲအဲ့ဒီအခင်းဖြစ်ပွားရနေရာကိုစစ်သားတွေနဲ့ရဲတွေရောက်ရှိလာကြပြီးစစ်ဆေးမှုတွေလည်းပြုလုပ်ခဲ့ကြပါတယ်။ ဒီကနေ့အော်တိုဘာလကလည်းရန်ကုန်မြို့မြို့တော်ခန်းမမှာဘုံးပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးနောက်ထပ်တွေးဆီးတဲ့ဘုံးတလုံးကိုလည်းဖောက်ခွဲဖျက်ဆီးခဲ့ရတာပါ။အရင်စစ်အစိုးရလက်ထက်ကတော့ဘုံးပေါက်ကွဲမှုဖြစ်တဲ့ခါတိုင်းမှာပြင်ပအခြေစိုက်တိုက်ခံဖွဲ့စည်းတွေကိုနိုင်ငံတော်ပိုင်သတင်းစာတွေကနေတဆင့်ဆွတ်ဆွဲပြောဆိုလို့ရှိခဲ့တာပါ။